ကျမတို့ရှင်ကောမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့မြန်မာနဲ့မလေးရှားရွှေလုပ်ငန်းတွင်ရင်းနှီးမြှုပ်နှံမှုများပိုပေါင်းဆောင်ရွက်မယ်ဆိုတဲ့သတင်းဖြစ်ပါတယ်။မြန်မာနဲ့မလေးရှားနိုင်ငံတို့ရွှေလုပ်ငန်းတွင်ကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုများပိုပေါင်းဆောင်ရွက်မယ်အခွင့်အလမ်းများအပေါ်မလေးရှားနိုင်ငံဆိုင်ရာမြန်မာသံအမတ်ကြီးဦးအောင်စိုးဝင်းနဲ့မလေးရှားနိုင်ငံ Public ကိုရွှေလုပ်ငန်းဥက္ကဋ္ဌတို့ဆွေးနွေးခဲ့ကြကြောင်းနိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။မလေးရှားနိုင်ငံဆိုင်ရာမြန်မာသံအမတ်ကြီးဦးအောင်စိုးဝင်းမှာမလေးရှား Group Association ရဲ့ဥက္ကဋ္ဌနဲ့ Public ကိုရွှေလုပ်ငန်းရဲ့ဥက္ကဋ္ဌဒေါက်တာဝီယာလူးဝစ်နောက်ချန်ဟောင်းရဲ့ဖိတ်ကြားချက်ဖြင့်မလေးရှားနိုင်ငံကွာလာလမ်ပူးမြို့ရှိမန္နာရာ Public ကိုတို့နိုဝင်ဘာလ2ရက်နေ့နက်ပိုင်းကတွားရောက်ခဲ့ကြောင်းသိရပါတယ်။၎င်းတို့တွေ့ဆုံစဉ်မြန်မာနိုင်ငံနဲ့မလေးရှားနိုင်ငံတို့အကြားရွှေလုပ်ငန်းတွင်ကုန်သွယ်ရေးနှင့်ရင်းနှီးမြှုပ်နှံမှုများပိုပေါင်းဆောင်ရွက်မယ်အခွင့်အလမ်းများအပေါ်ရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့ကြကြောင်းသိရပါတယ်ရှင်။